Hello, Google Bank ga chat tan yue chang ma chang tu yue twae yan go ajou shin me website tuk khu ba. Di website ma so yin GED IGCSE LGS content maw mya twa wo akha me mitta ne tin mi twa ma le phit ba. Any information So range, so your limit is. And now, you can see that the mean, median, mode range, right? Maybe band, so now we have delivery, graph, line, trade, video, man. Now, sali, see, have video, man. So, mean, median, mode range, could be that issue. So, now, you can see that. Top plot line bija cross plot ne bija bo no da ho jaro jaro cross plot lo pyo ma bo so information ko cross plot ne bija bi lo ma tu a bi le myo de ga te myo myo mi tha la tu ya le ma tu a ba mi tha le bo no a la li se lo chi chi ja lo jaro da so yin tu a information ko cross plot ne bija de cross plot ne bija de ba mi tha tu ya le so yin what was the average score sha bi ba so te ni ya me average score sa ba ho sha kai na le so min ko sha kai na no so min ko lo jin ne ho su su bang ko di So the first nine students on student go out yet. I'm not good to have a plot. So we have a doesn't be her information. It's not go out. So it's a go out. Gila, he's in my book. No, Dalia is it. So I said, top plot, baby, not go out. Dalia, the time, no cross plot, baby, do you both and ballet. So you are a year to a paline, a pitari, and my line for my daughter, my mom, cross net pitari. So I'm never a year to be high. So yeah. No, now so you said what? You drew my tea on this way. Cross time dot. You drew the city like this one. Some of you are last one. My easy like 1, 2, 3, 4, 5, 6, 7, 8, 9. So now so you said, so I go out yet. Matty, I hurry, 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 เดียวยาเมดมาส่วนชาวกาเนียวยาตุยาเนี่ยดีมาส่วนกูอันเดียวยาเมดเสียเดียวยาเมดส่วนแล้วส่วนเชื่อว่ามิงกูยาวส่วนสุสุว่าแม่กูที่ตุยเอเยจวนเนี่ยซาส่วนเอเยจวนกับเราเลยส่วนไนเนี่ยซาเลยส่วนสุสุว่าแม่กูเส้นอะไรขามาเชื่อว่าดีมาส่วนเนี่ยแม่ไลน์มาส่วนเอเยจจ้าวตัวพิจิตรอ่ะเอาเนาะไอเจจ้าดีแม่กูพิจารณ์เนาะแล้วส่วนเชื่อว่าตุยเอตุยอันเดียวยาส่วนตุยเบลส์3 เบลส์4 อันเดียวยาเลยส่วน เนาะอ่าดาวดรอปไลน์เลยบาร์เรียบเราเลยส่วน5.5ก็เดียวยาเลยส่วน5เดียวสามใช่ไหมซิสก้าเนี่ยยาวสุดหรอซิสเพลสซิสปีต่อยเองจะรู้ดีมาจากเรื่องมันชีโร่เลยตัววีส่วนไนน์ก็เดียวพิมพ์ไหมปีต่อยเองแทงก์เดียวพิมพ์อันนั้นเอาปังพิโรมาตุยเอเยจวยพันเนี่ยสามมาส่วนไนน์เนี่ยสามเกเรส่วนตุยเอเอริชไม่ยาวเลยเนาะส่วนดาลิกาดีดาวตัวดีดายดรอปไลน์เนี่ยไม่พิทาเป็นเนี่ยตัวอินเทอร์เน็ตเนี่ยบอดรอปลอดครอสปลอดลีเนี่ยพิทาพิโรมา
然后你们就啊，你们就啊，对吧？
ဘာပြောထားလဲဆိုတော့ဒါဆောင်းတဲ့ information လေးစပြန်ရေးပေးထားတာပေါ့နော်ဆောရေးပေးထားတယ်ဆိုတော့အဲ့ information ကဒီတိုင်းမေ့ထားလို့မရဘူးရှေ့ပါလေဆိုတော့တကွာ median ပေးထားတယ်ဆိုတော့ median ဆိုတာအလဲကိန်းဆိုရင်ဆိုတော့အဲ့အလဲကိန်းဒီ average နဲ့အမြဲတမ်း approximately equal တူနေရမယ်ဆောင်းတဲ့မှာဆိုတော့ average ကဘယ်လောက်ရထားလဲ5.4ဒေတာပေါက်နီးစက်တယ်အလဲကိန်းက5.5ပေးထားတယ်ဆိုတော့ဒါဆိုခေတ်က5.4မှန်တယ်ဆိုတော့သွား check လုပ်ရတယ်နော်အဲနောက်တစ်ခုကကျတော့ဘာလဲဆိုရင် model score နော်သူက model ဆိုတော့တနည်းအားဖြင့်စိတ်များကိန်း mock ဆိုတော့အများဆုံးရရမှတ်တည်တယ်6မှတ်ပါတယ်ဆိုတော့အဲ့လိုပေးထားတယ်ပေးထားပြီးတော့မေးထားရင်မေးကုန်အောင် what score did the 10 student get in the quiz ဆိုတော့10ယောက်ယောက်ကျောင်းသားရဲ့အမှတ်ဟာဘယ်လောက်လဲလို့မေးတာအခုတကယ်လို့ရေတွက်ထားတာ9ယောက်ပဲရှိသေးတယ်ဒေတာပေါက်10ယောက်လို့အဲ့1ယောက်ကထားလीဆိုတော့နော်ဆိုတော့အဲ့1ယောက်ရဲ့အမှတ်ကိုရှာပေးပါလို့သူကပြောထားတာဆိုတော့အဲ့1ယောက်ရဲ့အမှတ်ကဖြစ်ဖို့ဆိုရင်ဒီထဲမှာဘာဖြစ်နိုင်လဲဘာဖြစ်နိုင်လဲစဉ်းစားရင်ဆိုတော့ပေးထားတဲ့ information ကိုပဲသွားကြည့်မယ်ဆိုတော့ information မှာဆောင်းတာကတော့ median ဒီဆောင်းတာ mean ရှာဖို့ဆိုတော့နောက်တစ်ခုကျန်တာပါလဲဆိုတော့ model model ဆို mode ဆိုတာအကျဉ်းအရေးအတွက်အများဆုံးပါစဉ်းစားမယ်ဆိုတော့ဒီမှာအကျဉ်းအတွက်အများဆုံးပါတာဒီ6မှတ်ရယ်6မှတ်ရယ်ဒါပေမဲ့သူတို့နှစ်ခုမှာဘာဖြစ်နေဆိုတူနေတာကိုတွေ့ရတယ်ဟုတ်နော်ဒါပေမဲ့ကျတော့မတူအောင်အများဆုံးဒီမတူအောင်သူတစ်ခုလည်းပဲရှိရမယ်ဆိုတော့ဒေတာပေါက်ဒီကျတော့အများဆုံးဖြစ်ဖို့ဆိုရင်သူပေးထားတဲ့ model class က6ဆိုရင်ဒါဆိုရင်သူ့မှာနောက်ထပ်တစ်ယောက်ထပ်တူမှသာလို့အများဆုံးဖြစ်မှာဒါကြောင့်အဲ့တစ်ယောက်ဒီ10ယောက်မြောက်ကျောင်းသားရဲ့အမှတ်ဖြစ်လိမ့်မယ်ဒီလိုစဉ်းစားပါနော်ဆိုတော့ဒါဆိုရင်သူရဲ့10ယောက်မြောက်ကျောင်းသားရဲ့အမှတ်ကဘာလို့ဖြေလိုက်ရလဲဆိုရင်6လို့ဖြေလိုက်ရင်ရပါပြီနော်